Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမဒီနေ့ပြပြပေးမှာတော့ဖျောင်းတဲ့လူကိုလေးတစ်ခုကိုဆွဲပြပေးမှာဖြစ်ပါတယ်အရင်ဆုံးဒီဟာလေးကိုဆွဲပြပေးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပေးပါဦးနော်ဒီကောင်ဆွဲမယ်ဆိုလို့ရှိရင်အရင်ဆုံးစာရေးတက်သွားယူပါမယ် control enter နဲ့စာရေးတက်ယူလိုက်ပါဒီကြားရလာပြီဆိုလို့ရှိရင်တော့ဒီမီတောက်လေးကိုအရင်ဆုံးဆွဲပါမယ်ဆွဲမယ်ဆိုလို့ရှိရင် insert ထဲဝင်လိုက်ပါ insert ထဲမှာရှိရဲ့ shift ဆိုတဲ့နေရာလေးမှာလာကြပုံစံလေးကိုယူပါမယ်ယူပြီးတော့ရှင်ဒီဆုံးလေးကနေပြီးတော့နည်းနည်းချုပ်ပေးလိုက်ပါမယ်ဒီစာရွက်ဒေါင်းလိုင်းနဲ့ကိုကလောကအဆင်မပြေဘူးဆိုလို့ရှိရင်အလျာလိုက်လေးလုပ်ပေးပါမယ် page layout ထဲဝင်လိုက်မယ် orientation မှာ landscape ကိုယူပေးလိုက်ပါမှာအလျာလိုက်လေးဖြစ်သွားပါပြီလူဟာလေးရလာပြီဆိုလို့ရှိရင်တော့ insert shape ဆိုတဲ့နေရာလေးကနေပြီးတော့လာကြပုံစံလေးယူလိုက်ပါမယ်ယူပြီးတော့ရှင်ဒီမှာဆွဲလိုက်မယ်ဆွဲပြီးတော့လို့ရှိရင်တော့ဗီဒီယိုပုံစံလေးလုပ်ပြရတဲ့အတွက်ဒီမှာဆွဲလိုက်တိုင်းတစ်ပြိုင်တည်း format box လေးကကျလာပါတယ် edit shape ဆိုတဲ့နေရာလေးနှိပ်လိုက်ပါ edit point ဆိုပြီးတော့နှိပ်လိုက်နှိပ်ပြီးတော့ရှိရင်တော့ဒီပုံစံလေးပေါ်လာပြီပေါ်လာလို့ရှိရင်ကိုကcontrol ဆက်လေးနဲ့ပြဆက်လိုက်ပါမယ်ဒီနေထားပုံစံလေးရလာပြီဆိုလို့ရှိရင်ရောဒီကောင်လေး select မှတ်ပြီးတော့ shift face ဆိုတဲ့နေရာလေးမှာ color ကိုအဝါရောင်လေးထည့်လိုက်ပါမယ်ထည့်ပြီးတော့လို့ရှိရင်တော့ shape outline ဆိုတဲ့နေရာမှာလည်းအဝါရောင်ပဲထည့်ပေးလိုက်မယ်နဲ့သေးပေးလိုက်မယ်ပြီးတော့ရှင်တော့ပဲ control လေးကိုဖိပြီးတော့မျိုးနဲ့သေးပေးလိုက်မယ်ကာလာထည့်ကြည့်ပါမယ် shift ဖေးကနေပြီးတော့အနီရောင်ကာလာလေးကိုထည့်ပေးလိုက်မယ်ဒီဘက်နဲ့တိုးလာလိုက်ပါဒီနားလေးကနေပြီးနည်းနည်းလှည့်ပေးလိုက်မယ်ပြီးတော့ရှင်တော့ဒီနေရာလေးမှာ control လေးကိုပြီးရ select မှတ်ပြီးတော့ရှင်တော့ group ဖွဲ့လိုက်ပါ group ဆိုပြီးတော့ဖွဲ့လိုက်မယ်ပြီးတော့ရှင်ဒီကောင်နည်းနည်းတိတ်ပေးလိုက်မယ်ဒီအစုံလေးကထွက်နေတာမလှဘူးဆိုပြပြချင်လို့ဆိုရင်တော့ဒီမှာ edit shape ဆိုပြီးတော့ sorry edit point ဆိုတဲ့နေရာဒီမှာလာပြင်လို့ရပါတယ်နောက်တစ်ခုအနေနဲ့ဒီလိုပုံစံလေးရလာပြီဆိုလို့ရှိရင်ဒီလိုမျိုးရွှေ့ထားပေးလိုက်မယ်ပြီးတော့ရှင်ပြောင်းနိုင်လေးဆွဲပါမယ်ဆွဲမယ်ဆိုလို့ရှိရင် insert ထဲကိုဝင်လိုက်မယ် insert ထဲကနေပြီးတော့ shift ဆိုတဲ့နေရာလေးမှာ rectangle ကိုရွေးပါမယ် rectangle ကိုရွေးပြီးတော့ဒီဟာလေးကိုနည်းနည်းချုပ်ပေးလိုက်မယ်
delete နဲ့ဖြတ်ပေးလိုက်မယ်ဒီမှာနည်းနည်းကြည့်ပေးလိုက်ပါပြီးတော့ရှင်တော့ဒီကောင်လေးကို insert ထဲဝင်ပြီးတော့ rectangle ကိုပြန်ယူမယ် rectangle လေးကိုယူမယ်ယူပြီးတော့ရှင်ဒီဟာလေးမှာကလစ်လေးနဲ့ဆွဲလိုက်ပါဆွဲပြီးတော့ရှင်တော့ color ထည့်ပါမယ်ရှေ့ face ဆိုတဲ့နေရာလေးမှာအဖြူရောင် color လေးထည့်လိုက်မယ်ရှေ့ outline မှာလည်းအဖြူရောင်လေးပဲထည့်လိုက်မယ်အဖက်လေးနည်းနည်းထည့်လိုက်မယ်ထည့်ပြီးတော့ရှင်တော့နေရာမှာ format ဆိုတဲ့နေရာမှာ edit shape ကိုရွေးမယ် edit shape ကနေပြီးတော့ edit point ဆိုပြီးတော့ဒီလိုနေထားလေးရပြီဆိုလို့ရှိရင်တော့နည်းနည်းသေးပြလိုက်မယ်သေးပြီးတော့ရှင်arrow များလေးနဲ့ keyboard ဘွားတော့ arrow များလေးနဲ့ချပြလိုက်ပါချပြီးတော့ရှင်ဒီကောင်လေး select မှတ်ပြီးတော့ရှင်တော့ဒီကောင်လေးကို select မှတ်ထားရဲရှေ့ပြေဆိုတဲ့နေရာမှာ glow ကိုဝင်ပါမယ်ဝင်ပြီးတော့ရှင်ဒီအဝါရောင်လေးကိုနည်းနည်းထည့်ပြလိုက်မယ်နည်းနည်းသေးပြလိုက်ပါဒီနေရာလေးကနေပြီးတော့လည်းသေးပြလို့ရပါတယ်မျိုးပုံစံလေးရလာပြီဆိုလို့ရှိရင်စာရေးပါမယ် insert ထဲဝင်လိုက်မယ်ဒီစာလုံးနေရာလေးကို select မှတ်ပြီးတော့ color ထည့်လိုက်မယ်ဒီမျိုးဆွဲပြီးတော့ရှင်ဒီကောင်ကို control လေးကိုပြီးပြီး select မှတ်လိုက်ပါမှတ်ပြီးတော့မှ format ထဲဝင်မယ် group ဖွဲ့လိုက်မယ်ဒီဟာကိုတိုင်းထားချင်တယ်ဆိုလို့ရှိရင်တော့ file ထဲဝင်လိုက်မယ် file ကနေပြီးတော့ save ဆိုပြီးတော့မိမိတိုင်းထားတဲ့ file ကိုရွေးလိုက်ပါ save ကိုနှိပ်ပြီးလိုက်ပါလို့ဆိုလို့ရှိရင်ပြောင်းတဲ့ logo design လေးရလာပြီဖြစ်ပါတယ်ဒီဟာလေးကိုဆွဲတက်မယ်လို့ညွှန်လင့်ပါတယ်ဒီသင်ခန်းစာလေးကိုကြားရင်တက်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်